こんにちは、草野です。အားလုံးပဲမင်္ဂလာပါ、草野ဖြစ်ပါတယ်။ဒီနေ့ကတော့ကျွန်မဒါဂါရုနဲ့ဂါရုကိုသင်ပြမှာဖြစ်ပါတယ်။ဒါဂါရုနဲ့ဂါရုအင်းဦးဆုံးဒါဂါရုကိုပြောပြဖြစ်ပါတယ်။ဒါဂါရုဆိုတာဘာသိပဲလဲဆိုရင်တော့အားလုံးက行きたい、食べたい、飲みたいဆိုတာသိပါတယ်နော်။行きたいဆိုတာသွားချင်တာကိုယ့်ရဲ့ဆန္ဒကိုပြောတာ။飲みたいဆိုတာတောက်ချင်တာကိုယ့်ရဲ့ဆန္ဒကိုပြောတာ။食べたいဆိုတာကိုယ့်ရဲ့ဆန္ဒကိုပြောတာ။စားချင်တာဆိုတာပြောတာ။နော်။အဲ့ဒါဂါရုဆိုတာကတူတူလောက်ပဲနော်။食べたい、行きたい、飲みたいနဲ့တူတူပဲ။ဒါပေမဲ့တိုက်ဆိုတာကိုယ့်ရဲ့ဆန္ဒကိုပြောတာ။အဲ့ဒါဂါရုဆိုတာဘာဖြစ်သွားမလဲဆိုရင်လူများရဲ့ဆန္ဒFor example ပြောမှဆိုရင် A ဆောင် B ဆောင် C ဆောင်လူ3ယောက်လောက်ရှိရပေါ့နော်အဲ3ယောက်က A ဆောင်ကပြောပြီးမှ B ဆောင်နဲ့ C ဆောင်ကနားထောင်ပေးတာနော်တွဲဆန္ဒဘာဖြစ်လို့ဆိုလူအများရဲ့ဆန္ဒကိုပြောချင်တာနော်ပထမဦးဆုံးဆိုရင်ဒါဂါရုကိုတင်ပြမှာဖြစ်ပါတယ်အဲတောက်ထည့်ပြီးမှဂါရုကိုပေါင်းထားတယ်သူ့အရှင်းမှာဆို mask နော်ဘက်ကိုတုံးပြီးမှ mask ကိုတုံးတယ်အနောက်မှာကျတော့ဒါဂါရုလည်းထည့်လို့ရတယ်ကတ်တေလူသေးရတယ်ကတ်တာဖောင်လည်းရတယ်နိုင်ဖောင်လည်းရတယ်နော် dictionary file တေလူ file တာ file နိုင် file ဆိုအားလုံးထည့်လို့ရပါတယ်တို့နောက်မှာဆိုရင်ဒီဘက်ကြောက်ကြည့်ပေးပါနော်みんなが彼女のそばに座りたがるみんなが彼女のそばに座りたがるみんなဆိုတာအားလုံးကိုပြောတာ彼女ဆိုတာကောင်းမလေးဟိုကောင်းမလေးပဲဖြစ်ဖြစ်ပေါ့နော်no ဆိုတာရက်そばဆိုတာနှစ်ပေးမှာနော်座りたがる座りますကနေလာတယ် mask ကိုဖြုတ်ပြီးမှတာဂါရုကိုပေါင်းရတယ်နော်အားကြလူအများရဲ့ဆန္ဒကိုပြောတာဥစားပေါ့နော်စာတင်ခန်းထဲမှာပေါ့နော်ဆရာမကပြောလိုက်တယ်မင်းတို့တွေအားလုံးဟိုကောင်းမလေးရဲ့နဘေးမှာထိုင်ကျင်တယ်လားထိုင်ကျင်တယ်ဆိုအတိတ်ပဲနော်လူအများရဲ့ဆန္ဒကိုပြောလိုက်တာဆရာမကနော်အကေကိုပြောမှဆိုရင်ကိုယ့်ရဲ့ဆန္ဒဆိုရင်私は彼女の隣に座りたいですကိုယ့်ရဲ့ဆန္ဒဆိုရင်နော်座りたいကိုယ့်ရဲ့ဆန္ဒအားကြတော့အများရဲ့ဆန္ဒကိုပြောနေတဲ့ချိန်မှာအဟာကိုသုံးရတယ်နော်みんなが彼女のそばに座りたがるအများရဲ့ဆန္ဒはいဒါဆိုဆက်လက်ပြီးမှဒီစကားကြဖြစ်ပါတယ်若者は外国へ行きたがる若者は外国へ行きたがる若者ဆိုတာဘာလဲဆိုရင်အသက်50 60ရှိတဲ့အဖိုးကြီးကအသက်30 20ကလူကိုပြောတာ။ဟိုမှာပဲဆိုရင်ငါတို့ပြောမှဆိုရင်若い人လို့ပြောတယ်နော်အသက်ကြီးရဲ့လူကအသက်ငယ်ရဲ့လူပြောမှဆိုရင်若者လို့ပြောလို့ရတယ်နော်若い人နဲ့အတိတ်ပဲအတူတူပဲနော်အသက်ငယ်ရဲ့လူကအသက်ကြီးရဲ့လူမပြောလို့မရအောင်နော်ဆိုရင်နော်若者အသက်ငယ်လူတွေကဂိုင်းကကုဆိုတာနိုင်ငံခြားイキダガルဆိုတာသွားကျင်တယ် mask ကိုဖြုတ်ပြီးမှဒါဂါရုကိုပေါင်းတယ်နော်အသက်ကြီးရဲ့လူကအသက်ငယ်လူပြောတယ်若者ကဂိုင်းကကုရဲ့イキダガルအသက်ငယ်လူတွေကနိုင်ငံခြားတွေပဲသွားကျင်တယ်နော်အကေကွာကိုပြောမှဆိုရင်私は外国へ行きたいですဖြစ်တော့မယ်နော်ကွာကိုပြောမှဆိုရင်တော့ဒါလိုအများရဲ့ဆန္ဒဆက်လက်ပြီးမှဒီဝကြဆိုရင်祖父は姉の子供に会いたがっている祖父は姉の子供に会いたがっている会いますဆိုတာတွေ့ကျင်တယ်နော်တွေ့ကျင်နေရဲဆိုတဲ့အတိတ်ပဲ祖父ဆိုတာကိုယ့်ရဲ့အဖိုးကိုပြောတာနော်姉ဆိုတာကိုယ့်ရဲ့အမ子供ဆိုတာကလေးလေးကိုယ့်အမရဲ့ကလေးလေးကို会いたがっているအရင်ကိုတွေ့ကျင်နေတယ်နော်ကိုယ့်ရဲ့အဖိုးကအမရဲ့ကလေးကိုအရင်ကိုတွေ့ကျင်နေတဲ့ဆန္ဒကိုပြောတာနော်အဖိုးရဲ့ဆန္ဒလူများရဲ့ဆန္ဒနော်ဆိုကိုယ့်ရဲ့ဆန္ဒဆိုအာယိတရေပဲပြောလို့ရတယ်ဒီမှာအများရဲ့ဆန္ဒဆိုရင်အာယိတကတဲ့လို့နော်တွေ့ကျင်နေတယ်ဆိုအတိတ်ပဲဆက်လက်ပြီးမှဒီဝါကြဖြစ်ပါတယ်弟が漫画を読みたかったので一冊買ってあげました弟が漫画を読みたかったので一冊買ってあげました弟ဆိုတာကိုယ့်ရဲ့ကိုယ့်ရဲ့ညီကိုပြောတာ漫画ဆိုရဘယ်လိုပြောမှဆိုရင်ဂျပန်ရဲ့ကာတွန်းနော်読みますဆိုတာဖတ်တာနော် mask ကိုဖြုတ်ပြီးမှတကတ်တာနော်တကတ်တာのでနဲ့ပေါင်းပေးရနော်のでဆိုတာဘာလဲတော့ကြောင်ပေါ့နော်一冊ဆိုတာစာအုပ်ဆိုရင်一冊လို့ခေါ်တယ်အုပ်ရေးအတွက်一冊နော်買って買いますあげましたဝယ်ခဲ့ပေးလိုက်တယ်မောင်လေးကဂျပန်ရဲ့ကတွန်းလေးကိုအရင်ကိုဖတ်ချင်တော့ကြောင်းတအုပ်လောက်တော့ဝယ်ပေးလိုက်တယ်ဆိုတဲ့အတိတ်ပဲဒါကိုကဝယ်ပေးလိုက်တယ်သူကဖတ်ချင်တော့ကြောင်းနော်မောင်လေးရဲ့ဆန္ဒပေါ့နော်ဒါပေမဲ့ငါပြောလိုက်ရတဲ့အတွက်ကြောင့်အားလုံးရဲ့ဆန္ဒဖြစ်သွားတယ်နော်ယုံမီတိုင်းဆိုတာမောင်လေးရဲ့ဆန္ဒတစ်ခုတည်းနဲ့ဖြစ်သွားမယ်နော်မောင်လေးကပြောမှဆိုရင်ယုံမီတိုင်းနော်ဆက်လက်ပြီးမှဒီဝါကြဖြစ်ပါတယ်ဒီတစ်ခါကျတော့友達が留学したからない友達が留学したからない友達ဆိုတာတငယ်ချင်း留学ဆိုတာနိုင်ငံခြားမှာကျောင်းတက်တယ်နော်したからないしますကနေလာတယ်နော်したからないဆိုတော့မသွားခြင်းဘူးဆိုတဲ့အတိတ်ပဲ
したくないねတူတူပဲလေ私は外国へ留学したくないเนาะကိုယ့်ကိုပြောမှဆိုရင်したくないတခြားလူကခြုံပြောမယ်ဆိုရင်เนาะしたがらないဖြစ်သွားမယ်เนาะအခုကြတော့တာကတို့ကိုတင်ပြလိုက်ပါတယ်တာကတို့ဆိုတာက maske plus တာကတို့အနောက်မှာအားလုံးပါတယ်လို့ရတယ်เนาะဆက်လက်ပြီးမှဂါတို့ကိုတင်ပြမှာဖြစ်ပါတယ်ဂါတို့ဆိုတာရှင်းရှင်းပြောမယ်ဆိုရင်တော့တာကတို့နဲ့အတိတ်ပဲအတူတူပါပဲဒါပေမဲ့တူမှကျတော့ဘာပိုရတယ်ဆိုရင်တော့ဒီမှာသုံးလို့ရတဲ့ပစ္စည်းတွေကနည်းနည်းများလာတယ်เนาะပမာအဖြစ်ဆိုရင် vas နဲ့ maske နဲ့ဂါတို့ကိုပေါင်းပေးမယ်ဒီမှာကျတော့ e adjective နဲ့ na adjective ကပိုလာတယ် e adjective ဆိုရင် e ကိုဖြုတ်မယ် na adjective ဆို na ကိုဖြုတ်မယ်နောက်မှကျတော့ဂါတို့ကတ်တေကတ်တာဂါရနိုင်ကိုပေါင်းပေးရမယ်နော်သုံးပုံသုံးနည်းအတူတူလောက်ပါပဲနော်အတိတ်ပဲလည်းအရင်နီးစက်တယ်နော်အဲဆိုရင်ဒီခါကျဒီဝါကြောက်ကြည့်ပေးပါခါတယ်ကအီနူကိုခေါ်ဝါကခါတယ်ကအီနူကိုခေါ်ဝါကတို့ခါတယ်ဆိုတာဟိုကောင်လေးအီနူဆိုတာခွေးခေါ်ဝါကတို့ဆိုတာကြောက်တယ်ခေါ်ဝါကြီးကနေလာတယ်အီကိုဖြုတ်ထားတယ်ဂါတို့ကိုပေါင်းထားတယ်နော်ခွေးကိုကြောက်တယ်ဆိုတဲ့အတိတ်ပဲနော်တခြားလူကနေပြောတယ်အကေကွာကိုပြောမှဆိုရင်ဝါတာရှီဝအီနူကခေါ်ဝါဝါတာရှီဝအီနူကခေါ်ဝါဖြစ်သွားမယ်နော်ကြောက်တယ်ဆိုတဲ့အတိတ်ပဲはい、娘は今の仕事に嫌がった。娘は今の仕事に嫌がった。娘ဆိုတာကိုယ့်ရဲ့သမီး今ဆိုတာအခုの仕事အခုရဲ့အလုပ်いやဤဆိုတာမနစ်တက်ဘူးဆိုတဲ့အဓိပ္ပာယ်နော်ဤကိုဖြုတ်ပြီးမှဂတ်တာကိုပေါင်းတာနော်ဂတ်တာကိုပေါင်းတာဒီတခါကျတော့ဂါတို့မဟုတ်ဘဲနဲ့တာဖောင်ကိုသုံးတာနော်မဆုမဲကိုယ့်ရဲ့သမီးလေးကအခုရှိရဲ့အလုပ်ကိုမိုးဤဂတ်တာဆိုတာလုံးဝမနစ်တက်တော့ဘူးဆိုတဲ့အဓိပ္ပာယ်နော်ပမာအဖြစ်ဆိုရင်ကိုယ့်ကိုပြောမယ်ဆိုရင်私はこの仕事を嫌だဆိုလေရတယ်私はこの仕事を嫌だဆိုကိုယ့်ကိုပြောမယ်はいအဲဆိုရင်ဒီဝါကြဆိုရင်兄は車を欲しがっている兄は車を欲しがっている兄ဆိုတာအကို車ဆိုတာကား欲しいဆိုတာလိုချင်တာဤကိုဖြုတ်ပြီးမှဂတ်ているလိုချင်နေတယ်ဆိုတဲ့အဓိပ္ပာယ်နော်အကေပုံမှန်ကိုယ့်ကိုပြောမှဆိုရင်私は車が欲しいအဲ့လိုပဲပြောမှာလေဒါပေမဲ့ခြုံပြောမှဆိုရင်兄は車を欲しがっているလိုချင်နေတယ်လိုချင်နေစေはいနောက်ဆုံးမှဒီဝါကြဖြစ်ပါတယ်恥ずかしいがらないで前に出てきてください恥ずかしいがらないで前に出てきてください恥ずかしいဆိုတာရှက်တယ်がらないでဆိုတာမရှက်ပါနဲ့ဆိုတဲ့အဓိပ္ပာယ်နော်前にရှေ့ကို出てきてくださいထွက်လာပြီးစမ်းပါဆိုတဲ့အဓိပ္ပာယ် for example ပြောမှဆိုရင်တော့ကျောင်းမှာ教室မှာဆိုရင်အခန်းထဲမှာဆိုရင်ဆရာမကပြောလိုက်တယ်ဒီကိုရှော့ကလုပ်ပြီးပါကိုယ့်ကိုမိတ်ဆက်ပြီးပါလို့ပြောမယ်အဲ့ချိန်မှာကျတော့မရှက်နဲ့အပြင်ထွက်လာပြီးပါနော်အဲ့လိုပြောချင်တာเนาะဆန္ဒပြောခြုံပြောလိုက်တဲ့အချိန်မှာเนาะဆန္ဒပြောတဲ့အချိန်မှာမရှက်ပါနဲ့တက်တက်ကြတာဆိုင်เนาะဘာလို့ဆိုရင်ဟာဇကရှိဖြစ်သွားမှာเนาะအဲ့ဒီနေ့ကျတော့ဆမကပေါ့တင်လိုက်ဆိုရင်တာကာတုနဲ့ကာလူကိုတင်ပြလိုက်တယ်အဲ့တာကာတုဆိုတာတိုက်အခိတိုက်နိုမီတိုက်ကိုယ့်ရဲ့ဆန္ဒတာကာတုဆိုတာဘာလဲဆိုရင်အများရဲ့ဆန္ဒကိုခြုံပြောတာကာတုဆိုတာကလည်းအတိတ်ပဲအတူတူပဲဆန္ဒကိုပြောတာပဲနော်အဲဆိုရင်သုံးဖို့သုံးနည်းကဒါကတို့ဆိုတာအရှိမဆိုရင်ပုံမှန်အဖြစ်ဆိုရင် verb ရဲ့ mask ကိုသုံးတယ်အနောက်မှာကျတော့ dictionary form လိုက်တယ် date လူလိုက်တယ်နိုင်ကောင်လိုက်တယ်ပေါ့နော်အဲကားကြတဲ့အတူတူပဲသုံးဖို့သုံးနည်းကပုံမှန်အဖြစ်ဆိုတူတူလောက်ပဲပါပိုရတယ်ဆိုရင် e ရဲ့ adjective နဲ့ na ရဲ့ adjective ပဲပိုရတယ် e ရဲ့ adjective ဆိုရင် e ကိုဖြုတ်မယ် na ရဲ့ adjective ဆို na ကိုဖြုတ်နောက်မှာပေါင်းပေးလိုက်အားလေးကိုနော်ဒီနေ့အသားတွေတင်ပြတာဖြစ်ပါတယ်ကြည့်ရှုပေးတဲ့အတွက်ကြောင့်ကျေးဇူးအများကြီးတင်ပါတယ်ありがとうございました